တရားဥပဒေမစိုးမဘူးအာဏာရှင်ငါလှုပ်ရှင်ငါလှုပ်တယ်ကွာဆိုရင်မလို့ပေါ့ဗျာဒီဥပဒေလှုပ်လို့နည်းလှုပ်နေတယ်ခင်ဟာသာလှုပ်ငါတနတ်ရှိလို့လှုပ်တယ်ကွာဒါတခုမဲ့ပြောလိုက်ဓမြဂိုင်းလူโซဂိုင်းမူရင်းစေဝါဂိုင်းအရရစာကူရာဂိုင်းနေလို့ဂိုင်းကြီးဖြစ်နေအစိုးရနဲ့မတူတော့ဘူးအခုနည်းဥပဒေတွေမရှိတဲ့ကြောင့်လို့ဘောဆင်းလွင်းလို့တော့ပြတ်တယ်ဘောဆင်းလွင်းဘက်ကတော့အေးမင်းတို့ဒီမှာမြို့ပေါ်မှာဆန္ဒပြအောင်နေတဲ့ခြိုက်တဲ့ကောင်တွေတော်တဲ့ထွက်ငါတို့ကလည်းကြိုက်တယ်ထွက်အဲသူတို့ကဒီလို challenge ခေါ်လာကျွန်တော်တိုက်ပြီးမှာတော့နီးဝရီမရှိလုံထုံလုံလီမရှိတော့အာနီယေဇိုကြီးတဲ့မှာကြက်ရောက်နေတယ်ဆိုတော့တော့တွေ့ရတယ်ပေါ့နော်ဟုတ်ကဲ့ဆရာဦးကြီးမြတ်ခင်ဗျာအခုကျွန်တော်စစ်ကောင်စီကသူတို့အသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေပေါ့ဆိုတော့အဲ့စစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့အခုတနင်္လာနေ့မှာစပြီးတော့သူတို့တင်တန်းနေပြီးတော့မလို့ကြားသိရပါတယ်အဲပြီးခဲ့တဲ့ရပ်ပိုင်းကတော့ဓာတ်ပုံတွေတက်လာတာမှာသူတို့ကိုဆန္ဒအလျောက်တာဝန်ထမ်းဆောင်ခြင်းနဲ့ဒီလူငယ်တွေရောက်လာပြီဆိုပြီးတော့အမြောက်များသူတို့ပြတာတွေ့ရပါတယ်နေရာဒေသအတော်များများမှာဒါပေမဲ့တကယ်တမ်းမှာကျွန်တော်တို့လေ့လာကြည့်တော့ဒီဥပဒေကိုသူတို့အသက်သွင်းလိုက်ပြင်မဲ့ဤဥပဒေနဲ့ပေါ့နော်အမိတ်ကြော်ညာစာလှုံထုံးလုံနည်းတွေကျွန်တော်တို့တခုမှမတွေ့ရသေးတဲ့အနေထားပေါ့ဆိုတော့ဥပဒေတစ်ခုအရအဲ့လိုဤဥပဒေမရှိဘဲနဲ့အခုလို့လှုပ်ဆောင်ဝင်ရှိလာဆရာအဲ့ဒါဥပဒေရှိတော့မှဆရာရဲ့သုံးသက်ချက်လေးအရင်သိလိုပါတယ်ဗျာအဲကျွန်တော်တို့အစ်ဆိုးကအဆက်ဆက်ကအဲ့လူပဲဗျသူတို့လိုရင်တမျိုးမလိုရင်တမျိုးဤဥပဒေကိုလှုပ်တယ်အဲတချို့မှာသူတို့ချင်းမငိမ့်စုစီဥပဒေဆိုရက်ပါဆိုဥပဒေထုတ်ပြီးတော့ရင်ဤဥပဒေထုတ်မပေးဘူးဤဥပဒေထုတ်မပေးဘဲနဲ့အာသူတို့အဲ့လိုဖြစ်နေတဲ့အခါမှာဥမာဟိုငိမ့်ညာရေးလိုချင်လို့တပီလုံးငိမ့်ညာရေးလိုချင်တဲ့ဆန္ဒပြပွဲတာမိုဘက်မှာလှုပ်တယ်လူငယ်လေးတွေကစုပြီးတော့ငါတင်တာရှင်လေးယူလဲပါတယ်တက်ဆွေဝင်းတို့လည်းပါတယ်ကျွန်တော်မှတ်မိလောက်ကအဲ့တော့လူတွေအများကြီးပဲဗျအဖွဲစည်းတွေအဲ့ဒါဖမ်းနေဗျအဲ့ဒါခုမြက်လဲတောင်းနေဗျအဲ့တော့အဲ့လိုပဲအဲ့ဥပဒေမှာပေးတာကနည်းနည်းများသွားပြီကျွန်တော်ရှင်နေဥပဒေမှာပြန်လျှော့ပြီးတော့ဥပဒေနဲ့ဆန့်ကျင်ပြီးတော့နေဥပဒေတွေမှာထဲ့တယ်ဗျအဲ့လိုစစ်စိုးကအဆက်ဆက်ကအဲ့လိုလှုပ်တယ်လှုပ်တယ်ဗျအဲ့လိုပဲ NLD အစိုးရအဲ့လိုမဆင်းခင်မှာလဲအဲ့လိုငြိမ်းစုစည်းဥပဒေကိုအာဒီဥပဒေကိုတခါပြင်းအောင်မယ်မဖြစ်သေးဘူးဆိုပြီးတော့သူလှုပ်တယ်လှုပ်တော့ကျွန်တော်တို့ဟာမဟုတ်ဘူးခင်ဗျားတို့ဥနုလက်ထက်တုန်းကငင်းစုတိဥပဒေလည်းမရှိဘူးဒီလိုပဲဆန္ဒပြတာကြိုက်တဲ့ချိန်ဆန္ဒသွားပြဘယ်နှယောက်ပြပြပညာနဲ့သွားဟောလဲရတယ်ဒါကြောင့်မလို့ခင်ဗျားငင်းစုတိဥတွေခုပေးထားတယ်လူတို့ပေးထားတယ်ဟာမလျှော့ပါနဲ့တော့ဆိုအဲ့လှုပ်တော့သူတို့တင်ဖို့လှုပ်တယ်ဗျတင်လိုက်တင်နေပြီအဲ့ချိန်မှာကျွန်တော်ကကျွန်တော်တကယ်ချင်းပါလီမန်အမှတ်နဲ့တောင်းလွတ်တော်အမှတ်နဲ့တောင်းစကားများသေးတယ်အဲ့ဆိုတော့ဒီအစိုးရတွေဖြစ်လာပြီဆိုလို့ရှိရင်အစိုးရတွေကအဲ့ဒီလိုဟာမျိုးတွေဖြစ်တတ်တယ်ဗျာအခုလည်းဒီလိုပဲအခုလည်းဘာဖြစ်လဲဆိုလို့ရှိရင်ဥပဒေထုတ်ပြီနီးဥပဒေထုတ်မပေးဘူးဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်တို့နီးဥပဒေမထုတ်သေးတာကဘာကြောင့်လို့ဆရာထင်လဲအခုတို့တော့အသက်သွင်းလိုက်တာအချိန်အားဖြင့်2လတောင်ရှိလာပြီဆိုတော့အခုလည်းလေထွက်မလာသေးဘူးဆိုတော့သူတခုခုကိုတို့စိုးရင်ကြောင်းကြောင်းမှုရှိနေလို့လားဆရာအဲ့ပုံမှာဘယ်လိုမြင်လဲဗျဘာလို့ထုတ်မပေးလဲဆိုတဲ့အခါကျတော့ကဗျာကစီလှုပ်လိုက်ရလို့နီးဥပဒေလှုပ်တော့လုံးနည်းတွေကိုလှုပ်ရှင်မရလိုက်ဘူးဒါမင်းအောင်လည်းနဲ့သူလူတစုကြိတ်ပြီးတော့ကရသည်လှုပ်ချလိုက်တာကျင်းသားချလိုက်တာကျင်းသားချလိုက်တဲ့ခါကျတော့နီးဥတွေလည်းမရှိလှုပ်တော့လူတွေလည်းမရှိဘူးအခုဆိုလို့ရှိရင်လာဖေဘွာလ10ရက်နေ့လှုပ်ပြီးတော့ဆိုရင်အခုဆိုနှစ်လနီးပါးကတ်လာပြီကတ်လာတဲ့အချိန်မှာတော့နီးဥတွေကထုတ်လို့ရှိရင်ရနေပြီလှုပ်တော့လူတွေလည်းလှုပ်လို့ထုတ်လို့ရနေပြီဒါမှမဟုတ်သူတို့ကဘာကြောက်နေလဲဆိုတော့အဲစင်မူတာဥပဒေမှာဘာပါလဲဆိုတော့ဘ ਹੁ အဆင့်စင်မူတာအဖွဲ့ရနေပြီတော့กินลูกควินปิゅดูมยาဆိုတဲ့အပိုက်ပါတယ်အဲ့လူတွေစိတ်မထမ်းကြမလို့အဲ့တော့ဘယ်လိုလူမျိုးတွေဟာဘိုးအဖွဲကกินลูกควินပေးมาလဲဆိုတဲ့အခါပြည်တိုင်းပြည်သားတွေအယမ်းသိကြလားစာနယ်စစ်နေရာလည်းသိကြတယ်အဲ့အခါမှာသူတို့ကမပြောဘူးဘုတ်ကျုပ်ဇော်မင်းထွန်းခုနှစ်ခါလောက်ထွက်ရှင်တယ်အဲ့ဒါလည်းမပါဘူးမပါဘူးဘယ်လိုလူမျိုးတွေกินลูกควินပေးမလဲဆိုတော့ခုနှစ်ခါလောက်ထွက်ရှင်တယ်ဒါမပါဘူးအဲ့တော့ပြောကျင်တာတော့အဲ့ဒီဟာမှာဆိုရင်ပါတော့မယ်ဘိုးအဖွဲကกินลูกควินပေးသူများဆိုစီမှာတိဘောကြောင့်ဒီမင်းအောင်လာရဲ့ဆွေမျိုးတွေခရိုနီတွေရဲ့ဆွေမျိုးတွေနောက်တစ်ခါငါရဲ့ဘာတွေတက်မတော်သားများရဲ့ဘာညာအဲအဲ့ဓာတွေမပါစရှိမို့ဗျာ तू ထဲ့ကျင်တဲ့ဟာတွေကို तू ထဲ့လိုက်လို့ရှိရင်သာတန်းသူပြည်သားတွေကဟာဒီဥပဒေစာတပြေးညီဖြစ်ရမှာဘယ်နဲ့ဒီလိုဗဟုထာတွေရှောက်ကင်းလို့ခွင့်ယူလဲဆိုတော့ဒီဥပဒေက fair မဖြစ်ဘူးတပြည်လုံးသာတူညီများဟုတ်တဲ့ဥပဒေမဟုတ်တော့လိုက်လာကြမလို့ဘူးဆိုဆန္ဒတွေပြဖို့တွေကဖြစ်လာအဲ့တော့အဲ့ဓာကြောက်ပြီးတော့ရင်နေဥပဒေထုတ်မပေးဘူးအဲဒါဥပမာတစ်ချက်ပြောပြသေးတာအများကြီးပဲဒီဥပဒေမှာဥပဒေကိုပြန်ရှင်းရမယ့်ဟာတွေအများကြီးရှိတယ်။နောက်လုံထုံလုံနည်းကြတဲ့ခါကျတော့အခုလိုအိမ်မော်တက်ဆွဲလက်တွေဆွဲနော်အမဲဖောက်ဆွဲအားနဲ့မဲမပေါ့ဆိုပြီးတော့ရင်ခပြားနှိုက်ပေါက်ပြန်ရောအုတ်ကြီးမိသားစုကမပါပြန်ဘူး။တခါတိုင်နေကနေသုံးပေါက်နေပြန်ရောအဆရှင်ပါဗျာ
အဲ့တော့နောက်တစ်ခါဟိုကအလောက်ကပြန်လဲလူတွေကိုလူငယ်တအုပ်ကြီးကိုအခါဆွတ်သွားပြန်အောင်ဖမ်းသွားပြန်အောင်ပြီးတော့ရွေးလိုက်ရွေးရောက်ဆယ်သိန်းနဲ့လိုက်ပြီးမရွေးနိုင်တဲ့ကောင်တွေစစ်တစ်ခါတက်ပြီးတော့ပို့အဲ့ဒီလိုလုံနေခြင်းသည်လုံထုံလုံနီမရှိလို့ဖြစ်နေတာလုံထုံလုံနီဆိုတာဘယ်လိုလုံးရမလဲဘယ်လိုအစည်းအဝေးမျိုးခေါ်ရမလဲခေါ်တဲ့အခါမှာအသက်အရွယ်တွေဘယ်လိုစစ်ရမလဲအဲ့ဒီအထောက်အထားတွေကိုဒီအစည်းအဝေးမှာတင်ပြရမလဲစသဖြင့်ပေါ့ဗျာလုံထုံလုံနီဆိုတာဟာအဲ့ဒီလိုရင်ကျင်းတဲ့နိုင်ငံတွေမှာတရားဥပဒေစိုးမိုးတဲ့နိုင်ငံတွေမှာအဲ့ဒီလိုပဲလုပ်ကြတယ်တရားဥပဒေမစိုးမိုးဘူးအာဏာရှင်ငါလုပ်ချင်တာလုပ်တယ်ကွာဆိုရင်မလို့ဘောဗျာဒီဥပဒေလုံထုံလုံနီလုပ်မနေလဲခင်ဟာသာလုပ်ငါတနတ်ရှိလို့လုပ်တယ်ကွာဒါပဲအခုမှပြောလိုက်တနတ်ရှိလို့လုပ်တယ်မင်းတို့လည်းမလိုက်နာခြင်းတနတ်ကြိုင်ပေါ့ဒါပဲချကြမယ်ပြီးတော့ဘိုးစင်လွေမျိုးတော်ပြတ်တယ်ဘိုးစင်လွေမျိုးဘက်ကတော့အေးမင်းတို့ဒီမှာမြို့ပေါ်တော့ဆန္ဒပြအောင်နေတဲ့ချရင်တဲ့ကောင်တွေတော်တဲ့ထွက်ငါတို့ကကြိုက်တယ်ထွက်အဲသူတို့ကဒီလို challenge ခေါ်လာထွက်မင်းတော်တဲ့ထွက်တနတ်ကြိုင်အဲ့လိုဘိုးစင်လွေမျိုးကတော့မိတ်မေးရင်းပေါ့ဗျာအဲ့လိုပြောကျွန်တော်ကကြိုက်တယ်အဲဒါချမင်းလည်းချငါလည်းချဒါအခုကြတော့အဲ့လိုမဟုတ်ဘူးဥပဒေရှိတဲ့ရောင်ရောင်ယဉ်ကျေးတဲ့လူတွေဖြစ်တဲ့ရောင်ရောင်ဥပဒေပဲသူတို့ကလေးစားတယ်ရောင်လုံနေပြီးတော့တကယ်ကြတော့ဥပဒေမဲ့လုံတာဒါအစိုးရတရက်တယ်မတူဘူးဂိုင်းကြီးပေါ့ဓမြဂိုင်းလူဆိုးဂိုင်းမူရင်းစေဘွားဂိုင်းရစာကူရာဂိုင်းနေလို့ဂိုင်းကြီးဖြစ်နေအစိုးရနဲ့မတူတော့ဘူးဥနေဥပဒေတွေမရှိတဲ့ကြောင့်လို့လူဆိုးဂိုင်းကြီးလို့ဖြစ်နေတယ်အဲ့အစင်ရောက်သွားပြီအစင်ကျသွားပြီကမ္ဘာစံရင်စံညုံမမီတော့ဘူးအစိုးရတရားကအင်္ဂါလည်းမညီတော့ဘူးဆိုတာကိုကျွန်တော်တို့ကဒီလိုပဲဥပဒေရမြင်ပါလေဗျာဟုတ်ကဲ့ဆရာအဲ့တော့ဟိုဗိုလ်ချုပ်စုံမင်းထွန်းကတော့သူရှင်းလင်းချက်၈ခု၉ခုလောက်သူထွက်တယ်လေအဲ့ဒီမှာပြောတာကတော့ကျွန်တော်တို့သိရတာတကြံပြီးမှပေါ့နော်ဒါ၄စအကောင့်ထဲပုံမလို့ပြောတယ်ဒါအလွတ်ပြောတာပေါ့မြူဥပဒေလည်းမဟုတ်ဘူးဒါပေမဲ့တကယ်တမ်းကျတော့အခုကစပြီဟိုအပြောနဲ့အခုလောက်တာနဲ့ကလွဲနေတာဒါတွေကမြူဥပဒေမရှိတဲ့ဟိုအကျိုးဆက်လို့ဒါပြောလို့ရမှာပေါ့အဲ့နီးဥပဒေကတမင်တကာကိုမထုတ်ဘူးလို့ပြောရင်ရောရနိုင်လားဆရာအဲ့ရနိုင်တာဗောကျွန်တော်ပြောမှာပဲအဲ့ကတော့ဘိုးဘွားမှာကင်းလုံးခွင့်ပြုသူများဆိုတာသူတို့ရှင်းရတော့မယ်လေဘိုးဘွားမှာကင်းလုံးခွင့်ပြုသူများဆိုတာငါသားမပါဘူးငါအမှုပညာရှင်တွေမပါဘူးငါထောက်ခံတဲ့လူတွေမပါဘူးဆန္ဒပြတဲ့ကောင်တွေပဲပါတယ်အဲ့လိုတော့မဖြစ်ဘူးလေဒါဖယားမဖြစ်ဘူးလေအဲ့အဲ့ဒရိုင်းတပြေလုံးနဲ့ဆိုင်တဲ့အခါမှာညီတို့ညတို့ပဲဖြစ်ရမယ်ဗောအဲ့အဲ့ဒါကြောင့်မလို့ဒီဥပဒေဟာဥပဒေမမီတဲ့အကြောင်းမလိုက်နိုင်နဲ့ရရတယ်လို့ပြောဥပဒေရပြင်းနေပေါ့ဗျာနောက်တစ်ခုကမစ်ဆွေနေတယ်ဗျာဘာမစ်ဆွေနေရောထွေးနေဆိုတာသူကလိန်လေစီးယုံနေဗျာဘာလို့လိန်လေစီးယုံနေဆိုတော့ဟိုမော်ကျွန်းဘက်မှာဆိုလို့ချင်းမင်းတို့အစည်းအငိမ့်အကုန်ပေးတဲ့အပြင်မိဘကိုပြန်ထောက်ပံ့နိုင်မယ်တလောက်ကို၄သိန်းခွဲပေးမယ်အဲ့လိုလိန်စီးယုံနေတကယ်ကြတော့၄သိန်းခွဲဆိုတာဒုဗမှုအစင်းလောက်ပဲရတာ၄သိန်းခွဲဆိုရလက်လာအဲ့လာကိုတတတဲ့ကွာခင်ဗျာတသိန်းခွဲလောက်ပဲရတာပဲတတတသိန်းကျော်လေးရအကုန်လုံးစုပေါင်းမှအဲ့လာကို၄သိန်းခွဲပေးမယ်လို့လိန်လေစီးရုံးတဲ့ခါမှာမော်ကျုံးတကရွာ၂ရွာ၃ရွာလောက်ကလူ40လောက်စစ်ထဲကိုစီးင်းပေးတယ်လိုက်သွားတယ်လိန်လေစီးရုံးတာပေါ့အဲ့လိုလိန်လေစီးရုံးတာလေးရှိတယ်နောက်တော့အတင်းဆွဲတာလေးရှိတယ်မျိုးစုံပေါ့ဗျာကြားနေတဲ့အတိုင်းပဲဗျာအဲ့ဒီဟာတွေကဒီဥပဒေလုံထုံလုံးကြီးမရှိလို့ဒီလိုဖြစ်နေတာနေဥပဒေလုံထုံလုံးကြီးရှိမယ်ဆိုလို့ရှိရင်ပြတ်တရားဆွဲလို့ရတယ်ဒါဥပဒေနေဥပဒေနဲ့မညီဘူးဆိုပြောရင်တက်ဆိုင်ရာအစိုးရအဖွဲ့အစည်းကို notice စာပေးပြီးတရားစွဲလို့ရတယ်အခုအဲ့လိုမလုပ်နိုင်အောင်ဒီလှုပ်ထားခြင်းကဒါယဉ်ကျေးတဲ့နိုင်ငံတွေရဲ့အလုံးမဟုတ်ဘူးအမားတော့ဒီလိုမဖြစ်သင့်ဘူးပေါ့နော်ဟုတ်ကဲ့ဆရာအခုဒါနေဥပဒေလည်းမရှိဘူးအမိတ်ကြွန်ညာစာလှုပ်ထုံးလုံနီရှင်းလင်းချက်လည်းမရှိဘဲနဲ့အခုစတင်အကောင့်ထဲပေါ်နေပြီဆိုတော့ဒီနိုင်ငံသားတွေကသူတို့ရပိုင်ခွင့်အခွင့်အရေးရဆိုရင်ဒါကိုဘလို့ပြန်ပြီးတော့ဆောင်ရွက်လို့ရနိုင်မယ်ဆရာအဲ့ဒါကတော့ဟိုတုန်းကတော့ယေရှုရှင်ဥပဒေရဟလာခွင့်တောင်းပြီးဆန္ဒပြရမှာပဲဆန္ဒပြရတယ်အခုကျတော့ तू อ่ะအဲ့ယေရှုရှင်ဥပဒေကိုလည်းပဲရက်ဆိုင်တာတယ်အခုတော့ဘယ်လိုဖြစ်နေလဲဆိုတော့ဥပဒေအတွင်းကဘာမှလုပ်မရဘူးဖြစ်နေတယ်ဟောဒါကိုပြောခြင်းဆိုခြင်းလားလွတ်လပ်တဲ့စာနယ်ဇင်းတွေလည်းမရှိဘူးလွတ်လပ်တဲ့တရားရုံးတွေလည်းမရှိဘူးနောက်တော့လွတ်လပ်တဲ့ဥပဒေတွေလည်းမရှိဘူးဖြစ်နေတယ်အဲ့တော့အဲ့ဒီအောက်မှာအခုတော့ဘယ်လိုနည်းနဲ့ရှင်းနေကြတယ်လူတို့ကကိုနည်းကိုဟန်နဲ့ရှင်းနေကြတယ်အဲ့ဒါကဘာလဲဆိုတော့အုတ်ကြီးကိုမိပြတဲ့အချိန်မှာဝိုင်းရိုက်တယ်ဝိုင်းရိုက်ကြတယ်မြောက်လာဆိုရင်အမေဖောက်မဲမဲနိုင်တဲ့ချိန်မိကပြစ်သွားတယ်မှာအုတ်ကြီးကိုဝိုင်းရိုက်ပြီးတော့ရင်ထွက်ပြေးရတယ်ပြက်ကြရောအဲ့ဒါကလူတို့ကဥပဒေနဲ့အညီလုံပိုင်ခွင့်မရှိတဲ့အကြောင်းမလို့ဘလို့မှလုံမရတဲ့အကြောင်းမလို့လုံနေတဲ့ဟာတွေပဲအဲ့လိုဖြစ်နေတာပေါ့နော်ကျွန်တော် NUG ကတော့ကျင်းရက်ထုတ်တယ်ကျင်းရက်ထုတ်ပြီးတော့ဒီကိစ္စနဲ့ပတ်သက်လို့ကူစားတဲ့ဒီလန်းနေသူကတော့ပြောပြီပေါ့ဗျာစပြောပြီပေါ့ဟိုသူကတော့သူတက်နိုင်သမျှအစိုးရတရားအနေနဲ့ကူညီမယ်ဆိုတဲ့ခါတော့အဲလုတ်တဲ့သဘောရှိတယ်เนาะ EO တွေအဖွဲ့အစည်းတွေကလည်းလုတ်တယ်
ပြီးတော့အဲ့ဒီနေတယ်ပဲလူတွေကကူစားပြီးတော့နေရတာပေါ့နော်လူတွေကအကုန်လုံးကြောက်နေကြတယ်ဗျာအဲ့တော့မိဘတွေကဆိုလဲခင်ဗျာကုတ်ကလေးကိုဘာမပြောညာပြောနေဆွဲသွားတာတယ်လီဖုန်းတွေသိမ်းလိုက်တော့အဆက်အသွယ်လည်းမရှိတော့ဘူးဘာမှလည်းမသိဘူးဘယ်ရောက်လို့ရောက်မှလည်းမသိတော့ဘူးဆိုတော့မိဘတယောက်အနေနဲ့ကိုဒီလောက်အသက်အရွယ်ဒီမွေးလာတဲ့ကလေးတယောက်ကိုဒီလိုဖြစ်သွားတာကိုဘယ်မိဘခံနိုင်မှာလဲဗျာဟုတ်တယ်မဟုတ်လားကျွန်တော်တိုက်ပြီးမှတော့နှီးဝတွေမရှိလုံထုံလုံလီမရှိတော့အာနီယေဇိုးကြီးတဲ့မှာကြာရောက်နေတယ်ဆိုတာကိုတော့တွေ့ရတယ်ပေါ့နော်ဟုတ်ကဲ့ဆရာဦးချင်းမြေကျေးဇူးတင်ပါတယ်အခုလိုမျိုးအသေးစိတ်ရှင်းပြပေးတဲ့အတွက်ဆရာအကောင်းပါဗျာ